ပြောချင်တာကဗျာ NUG မှာရှိတဲ့အရေးကြီးတဲ့လူကြီးတွေအားလုံးယူရီးယားကိုဖျက်ပြီးသွားလာနေရတာသူတို့မသိစရာမရှိဘူးသိရင်သူတို့အကုန်ဖမ်းရင်အကုန်ရတာပဲသူတို့ဖမ်းပြီးတော့မြောင်းလည်းလက်တွေထိုးထည့်လိုက်ရတာပဲသူတို့မှမဖမ်းတော့အခုကျွန်တော်တို့ NUG ကအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော် YouTube channel မှာကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ channel ဟာဆိုရင်နေ့စဉ်မျိုးတလုံးနဲ့ပတ်သက်တဲ့အတိုင်းတစ်တိုင်းကောင်းတွေကိုတင်ဆက်ပေးနေတာပါကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ပေးပါတောင်ရှိတဲ့လူတွေ NUCC ကတောင်ရှိတဲ့လူတွေနောက်တော့ရက်ဘက်လူအဖွဲ့အစည်းတွေဟုတ်ပြီနော် CRPH ကတောင်ရှိတဲ့လူတွေထိုင်းမှာပဲရှိနေတာပဲဥပမာအဲ့လူတွေအားလုံးကိုထိုင်းဖြစ်ထောင်လိုက်ရမသိစရာအကြောင်းမှမရှိဘူးမဖမ်းရလို့မဖမ်းပဲလွတ်ထားလာ KNU ကခေါင်းဆောင်တွေရှမ်းခေါင်းဆောင်တွေ KNY ခေါင်းဆောင်တွေနော် KNY အဖွဲ့အစည်းတွေကခေါင်းဆောင်တွေအားလုံးကထိုင်းဒုက္ခသည်စကမ်းမှာတစင်တချို့ကထိုင်းဘန်ကောက်မှာတစင်တချို့ကနိုင်ငံသားတွေဖြစ်နေမုံကောင်းဆောင်တွေဘာကြောင့်ထိုင်းကလွတ်ပြေးတာလဲမြန်မာနိုင်ငံဒီမူဝေစီရတာမရတာကလူလားတာမလူလားတာထဲဒါမြန်မာနိုင်ငံကိစ္စလေးသူတို့ကတော့သူတို့စနစ်နဲ့သူတို့နိုင်ငံကိုသူတို့တည်ငြိမ်အောင်ထိန်းထားပြီးတော့ဟိုပြောချင်တာကဟိုဒီကိုယ်နဲ့ပို့ပြီးတော့သူတို့ကလူရည်လဲတယ်ပြောရမှာပေါ့အာဆီယံနိုင်ငံတွေကိုအထူးသဖြင့်ကြီးလိုက်ရရင်ဒီဗီယက်နမ်ကလွဲရင်ပေါ့နော်လာအိုကလွဲရင်ကမ္ဘောဒီးယားဒီသုံးနိုင်ငံကလွှဲရင်ဂျန်တဲ့နိုင်ငံကြီးကသူ့နိုင်ငံရဲ့နိုင်ငံရေးစနစ်မှာဘယ်စစ်တပ်ကမှထွန်းမှုတာမခံဘူးအဲ့တော့အာဆီယံနိုင်ငံထဲမှာထူးထူးခြားခြားစစ်တပ်ကလူပါဝနေတာကမြန်မာတိုင်းနိုင်ငံပဲရှိတယ်အဲ့တော့စစ်တပ်ကမလွှမ်းမိုးဘဲနဲ့ဒီထိုင်းနိုင်ငံမှာတော့စစ်တပ်ကဘယင်းရဲ့နောက်ွယ်မှာပဲရှိနေတာအရှိကိုတက်မလာတော့နိုင်ငံရေးသမားတွေကိုထိုးတင်နေနိုင်ငံရေးသမားတွေကိုပဲနှီးပြိုးစုံနဲ့ထိန်းချုပ်လို့ရအောင်လုပ်တာပဲရှိတယ်ဒါပေမဲ့စစ်တပ်ကတိုင်းပြည်ကိုအာဏာရရှိယူလို့မရဘူးဆိုတော့သူတို့သိတယ်ကြွကျင်တာပို့ပြီးတော့လူရည်လဲတယ်ပို့ပြီးတော့ပါနေတယ်စစ်တပ်ကအာဏာကိုထိုင်လိုက်ရင်တိုင်းပြည်ပျက်စီးမယ်အနောက်နိုင်ငံများနဲ့ကုတ်ွယ်လို့မရဘူးအဲဆိုအနောက်နိုင်ငံနှီးပညာတွေမလာတာဖြစ်တဲ့အတွက်ဒီနည်းမျိုးနဲ့မှုတွေမလာတာဖြစ်တဲ့အတွက်တိုင်းပြည်ကြီးဆင်းရဲဆုတ်ပြတ်သွားမယ်ကမ္ဘာပေါ်မှာသရောင်းစားဖြစ်မယ်အဲ့ဒါကိုသူတို့ကမြင်တာဖြစ်တဲ့အတွက်သူ့နိုင်ငံမှာရှိတဲ့စစ်တပ်ခေါင်းဆောင်တွေကဝင်ပါခြင်းနဲ့အနောက်ကိုရပဲနေတယ်အခြေတိုင်နိုင်ငံရေးသမားတွေကိုပဲထိုးတင်တယ်မလေးရှားကိုကြည့်မလားစင်ကာပူကိုကြည့်မလားလီကွန်ယူလိုလောက်သွားလားအင်ဒိုနီးရှားကိုကြည့်မလားဖိလစ်ပင်းကိုကြည့်မလားဒီနိုင်ငံတွေကဘုန်းနိုင်ငံတွေဖြစ်ကုန်တာမြန်မာနိုင်ငံမှာရှိတဲ့အဲ့ဒီစစ်တပ်ကလူတွေပဲအုံနောက်မရှိတာအရှိကိုမစင်စားနိုင်တာတရုတ်အာကိုပြီးရုရှားအာကိုပြီးကမ္ဘာပေါ်မှာကမ္ဘာချင်ပတ်တွေနဲ့အတူရှင်တွဲပြီးကိုယ်တိုင်ပြည်ကိုဖျက်ဆီးပြနေတာအနောက်နိုင်ငံများရဲ့ဆက်ရှင်ကိုကြိုးဆိုတယ်ဆက်ရှင်ကိုကြိုးဆိုတဲ့အတွက်ရင်းနှီးမြှုပ်နှံမှုမလာဘူးရင်းနှီးမြှုပ်နှံမှုမလာတာဖြစ်တဲ့အတွက်တိုင်ပြည်မှာนี่ปัญญาไม่อยากมาโตดับตะยุกอาโกรตะยุกก็ตุลุเนี่ยตุขอลาดินี่ปัญญาแลไม่ไปกูตุลุดิขอทวินลาพี่โกနိုင်ငံကိုตุลุดิปูยောက်ลาดาပဲရှိတယ်ပြီးတော့ကိုနိုင်ငံမှာကိုသေးစုံမယ်အစီစိတ်တွေအကုန်စားဝါမယ်ပြီးတော့မြေပါမကြံမြေဩဇာပါမကြံဒီငပြောတွေစိုက်ပါးတွေစိုက်ပြီးတော့အကုန်လုံးမြေတွေပါဖြတ်စီပြီးတော့အကုန်လုံးကိုသေးစုံပြီးတော့အကုန်ယူသွားမှာအဲ့ဒီယူလာတဲ့အချိန်မှာမြန်မာနိုင်ငံကိုပို့တိုးတက်အောင်ဖွံ့ဖြိုးအောင်လုပ်ပြဖို့မရှိပဲမြန်မာနိုင်ငံမှာဆက်အာဏာရှင်တွေအာဏာရဖို့ပဲလုပ်ပြီးသွားမှာဖွံ့ဖြိုးရေးလုပ်ငန်းတွေလုပ်ပြဖို့မရှိဘူးဘာအကျိုးစီးပွားမှမရှိဘူးသူ့အကျိုးစီးပွားကိုယူသွားပြီးမြန်မာနိုင်ငံမှာရှိတဲ့မြေယာတွေကိုမြန်မာပြည်မှာရှိတဲ့လူတွေနဲ့ပူးပေါင်းပြီးလိုက်လံဝဲယူပြီးတနိုင်ငံလုံးကိုသူ့ပိုင်ဖြစ်အောင်ပတ်စံနဲ့လုပ်ထားတာပြောချင်တာ ethic မရှိဘူးတရုတ်လုပ်ငန်းရှင်တွေဟာအနောက်နိုင်ငံဒီမိုကရေစီနိုင်ငံရဲ့စီးပွားရေးသမားများကဲ့သို့ကျင့်ဝတ်မကောင်းဘူးစီးစနစ်မကောင်းဘူးဥပဒေမခိုင်ပါဘူးအဲ့တော့ဒီမိုကရေစီနိုင်ငံရဲ့ယင်းနှိမ့်မြှုပ်နှံမှုလုပ်ငန်းရှင်တွေက
သူတို့ကတရုတ်လုပ်သူမျိုးမြန်မာပြည်မှာဂုတ်သွေးစုပ်ခြင်းနေဆိုရင်သူ့နိုင်ငံရဲ့ဥပဒေအရာနိုင်ငံသားရင်းနှီးမြှုပ်နှံမှုဥပဒေအရာတိုင်လို့ရတယ်ပြုလို့ရတယ်အဲ့ဒီကုမ္ပဏီကြီးတွေကတကဘာလုံးမှာ effect ဖြစ်ပြီးချက်ချင်းမြန်မာနိုင်ငံကနေပြန်ဆုတ်သွားတယ်အဲ့တော့ကျင့်ဝတ်ချင်းရှင်လိုက်တဲ့အခါမှာစနစ်ချင်းရှင်လိုက်တဲ့အခါမှာအကျင့်ကောင်းတဲ့လူနဲ့အကျင့်မကောင်းတဲ့လူပေါ်လာတာတရုတ်လုပ်ငန်းရှင်တွေကအကျင့်ဆိုးတွေရှိတယ်အနောက်နိုင်ငံလုပ်ငန်းရှင်တွေကအကျင့်ကောင်းတွေရှိတယ်အဲ့တော့အဲ့ဒီအကျင့်ကောင်းတွေရှိတဲ့လူကနီးပညာပါသူကယူလာပြီးတယ်တရုတ်နိုင်ငံတော့အခုလူပါဝါနေတာအမေရိကန်နဲ့ပြည်လဲလို့အနောက်နိုင်ငံနဲ့ပြည်လဲလို့အမေရိကန်နိုင်ငံနဲ့အနောက်နိုင်ငံကပင်ပောင်ဒီမိုကရေစီအရတဆင့်နီးပညာတွေယူလာပြီးလို့အဲ့ဒီနီးပညာတွေရဲ့တဆင့်တရုတ်ကပစ္စည်းတွေထုတ်တက်သွားတာအချင်းကဆံပြုတ်တောက်နေရတဲ့ဘဝကနေဘာပစ္စည်းမှမထွက်တဲ့ဘဝကနေတကဘာလုံးကပစ္စည်းတွေဦးတရုတ်စိတ်ယုံနေတရုတ်စိတ်ယုံနေအားလုံးနီးပညာပဲရလာတယ်အနောက်နိုင်ငံတွေကပဲလာတာ first world war လို့ခေါ်တဲ့ဥရောပပဲလာတာအဲ့ဒီသူတို့ရဲ့နီးပညာတွေကိုတရုတ်နိုင်ငံမှာလာလုပ်ပြီးတရုတ်ရဲ့ဥပဒေများရာ130ကျားတဲ့အခါမှာအဲ့ဒီလုပ်ငန်းတွေလုပ်ငန်းရှင်တွေကပစ္စည်းတွေကိုထားခဲ့ရတယ်ကုမ္ပဏီတွေကိုထားခဲ့ရတယ်နီးပညာထားခဲ့ရတယ်အဲ့ဒါကိုတရုတ်တွေကပြန်ဆက်ရမ်းပြီးတရုတ်ထုတ်တဲ့ပုံစံနဲ့လူပါဝါနေကြတာမူရင်းကသူတို့ထုတ်တာမဟုတ်ဘူးသူတို့ပစ္စည်းလည်းမဟုတ်ဘူးသူတို့နီးပညာလည်းမဟုတ်ဘူးဒါကြောင့်တရုတ်ကတကဘာလုံးမှာပတ်စံရှိလာတဲ့အခါမှာ UK မှာလာပြီးတော့ UK နီးပညာကုမ္ပဏီကို bankrupt ဖြစ်တဲ့ကိုလောက်ဝဲ UK ဆိုရမရောဘူးအီတလီမှာတော့မရောဘူးဘာကြောင့်လဲသူတို့ကအဲ့ဒီနီးပညာကိုတရုတ်ပြည်ကိုယူသွားပြီးသူတို့ရဲ့နီးပညာပုံစံနဲ့လုံးမှာအဓိကနီးပညာပဲတော့အာဆီယံနိုင်ငံများကခေါင်းဆောင်တွေကအဲ့ဒါကိုကောက်ကောင်းသိတယ်မသိတာကကျွန်တော်နိုင်ငံကစေအနာရှင်စစ်ဘလူးတွေပဲသူတို့ဟာကိုဂျိုးကိုပဲစဉ်းစားတယ်သူတို့ဒီတဆုံးစွန်ပဲစဉ်းစားတယ်သူတို့အာနာရရှိဖို့ ਨੇ သူတို့ဒီစီစားခွာစားတယ်ဘူဂျုတ်တွေဘွားကလည်းជីဘွားချမ်းသာဖို့အတွက်ဘာမဆိုပြည်သူကိုလုံမယ်ဆိုတဲ့အချက်ကိုပဲစဉ်းစားတယ်ပြောချင်တာအကျင့်ဆိုးတွေပဲရှိတယ်အကျင့်မကောင်းဘူးအသည့်မကောင်းဘူးကျင့်ဝတ်တွေမကောင်းဘူးဒီနေ့ဒီလူတွေရဲ့အကျင့်စာရိတ္တတွေသူတို့ရဲ့စိတ်ဓာတ်တွေအကျင့်စာရိတ္တတွေမကောင်းလို့အခုဆယ်တွေဖောက်ချတာတွေဘုံတွေကျဲနေတာတွေမိတီရှို့နေတာတွေလောက်တာပေါ့တကယ်အတားကြီးရဲ့လူဘလူတွေအတားကြီးရဲ့မကောင်းဆိုးဝါးတွေပါအဲ့တော့အဲ့လိုမျိုးရှင်လိုက်ရင်တော့အာဆီယံနိုင်ငံခေါင်းဆောင်တွေကသူတို့လောက်အတားမကြီးဘူးသူတို့လောက်အကျင့်မဆိုးတွေမရှိဘူးသူတို့ဒီအာနာလိုချင်တာတော့မှန်တယ်။နောက်ွယ်ကနေအာနာယူပြီးတော့ချမ်းသာအောင်လုပ်လို့ရတာသူတို့သိတယ်။ပတ်စံချမ်းသာရင်အာနာဆိုတာဝယ်ယူလို့ရတယ်။အဲ့ဒါကိုအာဆီယံခေါင်းဆောင်တွေကကောင်းကောင်းသိတယ်။အဲ့တော့အာဆီယံခေါင်းဆောင်တွေကကောင်းကောင်းသိတော့သူတို့ဒီအာနာကိုအရှိရနေလက်ပြီးမယူပြဘဲနဲ့အနောက်ွယ်ကနေနေပြီးတော့အရက်သားတွေကိုပဲထိုးတင်ပေးတယ်။အနောက်နိုင်ငံဒီမိုကရေစီနိုင်ငံများ ਨੇ ရံမဖြစ်ဘူးဆက်ရှင်မထိပဲ ਨੇ သူတို့ရဲ့ယင်းနီမျိုးနံမှုကိုဖိတ်ခေါ်တယ်အဲ့ဒီသူတို့ယင်းနီမျိုးနံမှုကတည်းကသူတို့နိုင်ငံစီးပွားရေးတိုးတက်လာတယ်စီးတိုးတက်လာတဲ့အခါမှာအနောက်ွယ်ကနေအာနာကိုထိန်းထားတဲ့စစ်ဘူချုပ်တွေဘရင်တွေစော်ဘွားတွေကလည်းချမ်းသာသွားတယ်ခရိုနီခရိုပြားတွေပဲပြီးတော့ပြည်သူလည်းစီးပွားရေးတက်လာတယ်အဲ့တော့နေပြောတဲ့နိုင်ငံကြီးဖြစ်သွားတယ်ကမ္ဘာပေါ်မှာဘသူမှလည်းရံမဖြစ်ဘူးနိုင်ငံရေးကိုလည်းနည်းနည်းဟာရပြီလူတွေလူလာရှင်လဲဆွဲတာပြားလဲဆွဲတာလေလူသားလှုပ်တာအနေထားဖြစ်အောင်လှုပ်ပြီးသွားနိုင်တယ်အတားမကြည့်ဘူးအမုန်းတရားမကြည့်ဘူးဒီဆက်အနာရှင်တွေစစ်ဘလူးတွေကအတားကြည့်တယ်သူများကိုလည်းပေးမစားခြင်းဘူးသူတို့ပဲစားခြင်းတယ်ဥမာဒေါအောင်ဆန်းစုကြည်နဲ့အရသာအစိုးရကိုထိုးတင်ပြီးတော့လှုပ်စားလို့ရတယ်နောက်ွယ်ကနေပြီးတော့အာဆီယံခေါင်းဆောင်များကဲသို့မလေးရှားကခေါင်းဆောင်များကဲသို့ထိုင်းကခေါင်းဆောင်များကဲသို့စင်ကာပူကလီကွမ်ယူအုပ်စုကဲသို့ဖိလစ်ပိုင်နောက်ွယ်ကခေါင်းဆောင်များကဲသို့နောက်ွယ်ကလည်းကြီးပွားချမ်းသာအောင်လုပ်လို့ရတယ်သူတို့ကအတဘလောက်ကြီးလဲဆိုအဲ့ဒါကိုဒေါအောင်ဆန်းစုကြည်ကိုတဲပြီးတော့လှုပ်ရှားလို့ရတယ်တိုင်းပြည်လည်းတိုးတက်မယ်သူတို့လည်းအကြီးအကျယ်ချမ်းသာမယ်အဲ့ဒါကိုသူတို့ကအတကြီးတယ်အလှူတေးကြီးတယ်ပြီးတော့ပတ်စံလည်းချမ်းသာခြင်းတယ်ယာဒူးပေါ်ကလည်းတက်ထိုင်နှစ်ခုလုံးလိုချင်တာသူပြီးတော့ကျင့်စိုးတွေနဲ့ဆန့်ကျင်တဲ့လူတွေကိုလည်းဘာစည်းကမ်းမှမရှိပဲရဲဆက်ဆက်သက်ဖြတ်ပြေးပြလာ
ရဲရဲဆက်ဆက်လုပ်ပြတာအဲ့ဒါလိုသူတို့လည်းလုပ်ရတဲ့ကြောင့်ကဘာကြီးကလက်မခံဘူးအနောက်နိုင်ငံများကပိတ်ဆို့တယ်သူတို့ဘဝဆုံးဆုံးမြုပ်တယ်အဲ့တော့သူတို့တော့ချမ်းသာသွားတယ်တိုင်းပြည်ဆုံးဆုံးမြုပ်သွားတယ်အာဆီယံခေါင်းဆောင်တွေကကြတော့သူတို့လည်းချမ်းသာတယ်တိုင်းပြည်လည်းချမ်းသာတယ်နှစ်ခုဖြစ်အောင်ဝင်းဝင်းဆက်ကြွေးရှင်သွားတာဒါကြောင့်ဒီအချက်လက်ကိုအခြေခံပြီးဒီစစ်အာဏာရှင်တွေအားလုံးကိုကျွန်တော်တို့ကဘယ်လိုမှလက်ခံလို့မရတော့ဘူးလို့ပြောနေတယ်ဘရောသူတို့လည်းချမ်းသာတယ်ဥမာလီကွမ်ယူလည်းချမ်းသာမှာပဲလီကွမ်ယူနောက်ွယ်မှာရှိတဲ့စီဝိုင်းခရိုဒီလည်းချမ်းသာမှာအခုထိုင်းနိုင်ငံကိုရောက်မှုတဲ့လူတိုင်းသိတယ်ထိုင်းနိုင်ငံမှာတိုက်တွေအမြင့်တွေအများကြီးစီဝိုင်းလုပ်ငန်းတွေအများကြီးအဲ့ဒါအားလုံးခရိုဒီတွေပဲပိုင်တာအနောက်နိုင်ငံတထေးတွေပဲပိုင်တာထိုင်းနိုင်ငံမှာရှိတဲ့တာမန်စင်းရသားပိုင်စရာဘာမှအကြောင်းရှိဘူးအဲ့ဒီဘရင်အတိုင်းဝိုင်းကလူတွေနိုင်ငံရေးအတိုင်းဝိုင်းကလူတွေတက်စင်ကိုပဲကြည့်လေရဲရာရှိပွားကနေဘီလီယံနာတထေးကြီးဖြစ်သွားတာတက်စင်ကိုပဲကြည့်တခြားလူမကြည့်နဲ့နောက်တော့ဘာလဲပြောချင်တာကဒီလူတွေပဲချမ်းသာမှာဒါပေမဲ့သူတို့ဒီတိုင်းပြည်ကိုမဖျက်ဆီးဘူးသူတို့လည်းချမ်းသာတယ်အာနာကိုကြတော့အရှိမရုပ်သေးရုပ်လုပ်သလိုလုပ်ပြီးတော့အရက်သားတွေကိုထိုးတင်ပေးလိုက်တယ်လုံနိုင်တဲ့ကောင်လာလုံအနောက်ကနေထင်းချုပ်ထားတယ်ဒါဆိုရင်အနောက်နိုင်ငံများနဲ့ပြည်လေတယ်အနောက်နိုင်ငံများနဲ့ဆက်ဆံလို့ရအောင်ရှင်းလဲလျှောက်တာပြားလဲလျှောက်တာအနေထားကိုသွားတယ်အဲ့လိုသွားပြီးတော့တိုင်းပြည်လည်းဘုံဖြစ်သွားတယ်။သူတိုင်းပြည်စီးပွားရေးဖွံ့ဖြိုးသွားတဲ့အတွက်သူတို့ဒီဒီမိုကရေစီအစ်စ်မဟုတ်ဘူး။ဒါပေမဲ့ကျွန်တော်တို့ကအစာသွားခိုးလုံနေရတယ်။ကျွန်တော်တို့ကအစာသွားလည်ပတ်နေရတယ်။ကျွန်တော်တို့စာသူ့နိုင်ငံမှာသွားနေနေရတယ်။အဲ့တော့တိုင်းပြည်စီးပွားရေးချမ်းသာလာတဲ့အခါကသူ့ပြည်သူရဲ့ရည်ကြည်မှုအစဉ်တန်းစီးပွားရေးအစဉ်တန်းပညာရေးအစဉ်တန်းတွေမြင့်လာတာပဲ။ထိုင်းနိုင်ငံကိုကြည့်မလား။မလေးရှားကိုကြည့်မလား။စင်ကာပူကိုကြည့်မလား။အဲ့တော့စဉ်းစားပုံချင်းကိုမတူတာအဲ့တော့အာဆီယံနိုင်ငံများဟာအနောက်နိုင်ငံဒီမိုကရေစီနဲ့ရှင်ရင်တော့သူတို့ဒီဒီမိုကရေစီအစ်စ်ကိုရောက်ဖို့တဲ့အဝေးလူတွေတို့တော့သူတို့ဒီနေပြော်တော့နိုင်ငံတော့ဖြစ်နေသေးတယ်။ထို့နည်းလည်းကောင်းပဲအနောက်နိုင်ငံများကလည်းလာရောက်လဲပတ်ပြီးတော့စီးပွားရေးလှုပ်လှုပ်ကောင်းတဲ့နိုင်ငံအဖြစ်ရှိနေပြီးသူ့နိုင်ငံသားတွေကလည်းနေပြော်စွာနဲ့ပျော်ပျော်ရွှင်ရွှင်နဲ့သာသာရရာဖြတ်သန်းနေကြတာ။အဲ့တော့အဲ့ဒီအချက်လက်တွေသူတို့ကအဲ့လိုစဉ်းစားပုံနဲ့စဉ်းစားလာတာဖြစ်တဲ့အတွေ့အာဆီယံနိုင်ငံဖြစ်တဲ့ထိုင်းနိုင်ငံတရုတ်နိုင်ငံကလည်းသူ့ရဲ့သမိုင်းကြောင်းအရသူဒီအမေရိကန်နဲ့အနောက်နိုင်ငံကိုကြောလို့မရတော့သူကောက်ကောင်းသိတယ်။သူဘလောက်ပဲအင်အားကြီးတယ်ပြောပြောနီးပညာမှသူဘလို့မှမနိုင်ဘူး။အုပ်စုဖွဲ့ထားတဲ့အမေရိကန်ရဲ့အုပ်စုဖွဲ့မှုလည်းသူမနိုင်ဘူး။အမေရိကန်ပေးသနာထားတို့သူစီးပွားရေးဖွင့်ပေးလိုက်တာအမေရိကန်ပေးသနာထားတို့ WTO လို့ခေါ်တဲ့ World Trade Organization ကိုသူဝင်လို့ရတာအမေရိကန်နေရာပိတ်တာတို့ကုလသမဂ္ဂမှာနေရာရနေတာ